ဘဝမှန်နေဆိုပေမဲ့ကိုတယောက်တည်းပိုင်နေဘဝမဟုတ်ဘူးဆိုတာကိုနည်းနည်းနားလည်လာတယ်။ပြီးတော့ဟိုအသက်ရှင်တဲ့ခါမှလည်းကိုတယောက်တည်းကိုစိတ်ကြိုက်မဟုတ်ပဲနဲ့ဘေးကလူတွေလမ်းမနေလမ်းမန်ပို့ပေးတာတို့မားနေမန်ပြုပြင်ပေးတဲ့အရာတွေလိုအပ်တယ်ဆိုတာလည်းသိလာတယ်။ပြီးတော့ကိုမားရင်ကိုမားတယ်ဆိုတာထောက်ပြတဲ့အခါမှဟိုနာခံတက်ဖို့ခံယူတက်ဖို့စိတ်ကိုမွေးတက်ဖို့တိလာရဲ့အနေနဲ့များတော့နည်းနည်းအញ្ញမ်းထက်တော့ရင့်ကျက်သွားလို့ကိုကိုချင်းတယ်အဓိကပင်ကိုမယ်ရီကတော့ပြောင်းသွားရဆိုတော့မရှိပါဘူးပင်ကိုမယ်ရီ plus အလိုသင်္ကန်းစာလေးတွေပေါင်းရပဲရှိပါတယ်ဟုတ်တခါကျညဘက်ရောက်ရင်အဲ့လိုမျိုးဟိုဒီအပြင်သွားရပဲဖြစ်ဖြစ်ရိုက်ကူးရိုက်နေချင်းချင်းကြိုက်တာတွေအဲ့တခုပဲ Everest ဆိုတဲ့ခုဆိုရင်ချင်းကြိုက်တာအဟုတ်ရဲ့များအဲ့လိုမျိုးအဲ့ချင်းကြိုက်တာလေးကလည်းလို့အကုန်စင်ပြပါရာသီဥတုကြာကြာရာသီဥတုကမရီယာနိုကိုရီးယားပူတော်မရီကြိုက်တယ်အဲ့လိုမျိုးနိုကိုရီးယားအောက်တော့အဲ့လို beach တွေပိုင်းတွားရကြိုက်တယ်အဲ့ဒါတော့လုံးဝမရီတို့အစင်ပြရဲ့အဲ့ရာမိပြတာတော့အရင်တော့ရှိအခုနောက်ပိုင်းမရှိတော့အဲ့ဒါအစင်ပြရဲ့ခုကချင်းကြိုက်တာပဲအစင်မပြရတနင်္လာနေ့မှာရောပရိသတ်တွေနဲ့ဝေးရလို့ခံစားရတဲ့အတွက်ကြောင့်အနေမဝေးအောင်မရေကလှုပ်သွားချင်တာရှိရဲ့ဒါပေမဲ့မရီကိုတိုင်ကလည်းအဲ့လိုမျိုးအရင်ခက်ဆိတ်ဆိတ်လှုပ်ဖို့အတွက်ကလည်းအများကြီးစူးစမ်းဖို့လိုရဲ့အဲ့အတွက်ကြောင့်အမြဲမပြောက်သွားအောင်စူးစမ်းပါမယ်ဟုတ်အောင်မြင်ခြင်းစိတ်ရှိလားဆိုတော့အဲ့လိုမျိုးငါဒီအဆိုတော်လောကမှာပဲလောကမှာပဲဟာဘယ်သူတွေနဲ့ရှင်လိုက်ရင် top ဖြစ်မယ်အဲ့လိုမျိုးစိတ်တော်မရီစီမှာမရှိဘူးအဓိကမရီလုံးနေတဲ့အမှုပညာနဲ့မရီဟိုအပီးရဲ့ fan နေနဲ့ဂျားရဲမှာအမှုပညာအဖြစ်တခုခုဟိုအပေးယူလေးရှေ့မှာကျင်းနေပါဟုတ်မရီအခုလောလောဆယ်ဒီနေ့အထိမရီတရုတ်ဆောင်လုပ်ခုက၄ခုလောက်ပဲရှိပါရယ်ဗောနော်အဲ့ဒါလည်းမရီကဒီဟိုဘယ်နော်ကိုယ်တိုင်ကဟိုလှုပ်ချင်လို့တော့အဲ့လိုမျိုးမဟုတ်ဘူးဒါပေမဲ့လှုပ်သဘောရလှုပ်ရရှိရယ်ဒါပေမဲ့ကိုယ်ကိုယ်တိုင်ရွေးချယ်ပြီးတော့တရုတ်ဆောင်တာတော့လှုပ်ဖို့မရှိပါဘူးဟုတ်လို့ဇေရောမရီဒီ2018ကမရီအကြောင်းပြန်တန်းရမယ်ပြီးတော့ပြန်လာမယ်အဲ့တော့ကြောင့်မရီဒီဂျားထဲမှာတော့အလုပ်တွေမရှိသေးပါဘူးတချင်းရှိုးပွဲဆိုတော့ဘူးရှိပါတယ်ပြီးတော့ပြန်လာပြီလဲမရီမီနီအယ်ဘမ်ပဲဖြစ်ဖြစ်အယ်ဘမ်ဖြစ်ဖြစ်ထုတ်သွားပါမယ်အဲ့တော့ကြောင့်အမရီသက်ဆောင်နေပြီပါလို့မရီတချင်းနေစုနေပါရဲ့အာတချင်းနေလည်းလုတော့ရှိပါတယ်မရီအပေးနေပါလို့မရီပို့ပြီးတော့ချစ်ခင်အပေးကြပါလို့မရီလည်းအားလုံးချစ်ပါရဲ့လို့Thank you.